င်းပြည်နယ်မြောက်ပြည်မြို့မှာတမတော်အာဏာသိမ်းမှုစတင်တဲ့လူမှုဆန္ဒထုတ်ဖော်ပွဲကိုပြုလုပ်ခဲ့ပြီးကရင်တိုင်းသားများထောင်ချီပါဝင်လာကြောင်းသိရှိရပါတယ်83နှစ်မြောက်ကရင်မျိုးသားနေကန္နာအာလေးကီကော်မျိုးတက်ကရင်နှစ်တက်ကူကွင်းမှာယခုနေ့နံနက်ပိုင်းကကျင်းပပြုလုပ်ခဲ့ရမှာအင်အားတထောင်ကျော်တက်ရောက်ခဲ့ကြပြီး KNU ဥက္ကဋ္ဌစောမှုတူစေဖို့ထံမှပေးပို့တဲ့တမန်တော်မှာပါရှိတဲ့အတိုင်းအာဏာရှင်အစိုးရအားစန့်ကျင်ဆန္ဒပြခဲ့ပါတယ်ကရင်မျိုးသားနေကန္နာကိုတက်ရောက်လာသူများမှာစုံစည်းမြိုင်မင်းလက်ပန်ဖလူးမေတ္တာလေးမြိုင်ရတိကူစားတဲ့ကြီးဝါတွေမှကရင်တိုင်းသားလူငယ်တွေပဲဖြစ်ကြပါတယ်ဇနီးနဲ့နောက်ပိုင်းကအတားစီကြောင့်မျိုးပေါ်ဆန္ဒပြပွဲဖွဲ့နဲ့ပူးပေါင်းရန်မလာရောက်တော့လဲနေ့လယ်ပိုင်းမှာအတားစီမဲ့စွာမျိုးတွင်းကိုရောက်ရှိလာပြီးမျိုးပေါ်ကဆန္ဒပြထုတ်ဖော်တဲ့အဖွဲ့တွေနဲ့ပူးပေါင်းကတောင်းဆိုဆန္ဒထုတ်ဖော်ခဲ့ကြတာပဲဖြစ်ပါတယ်ဇနီးနဲ့နောက်ကဆန္ဒပြခေါင်းဆောင်ဦးမြင့်သိန်းပါ၄ဦးဖွဲ့ကိုကျေရဘွဲကဖန်စီသွားတဲ့အတွက်ယနေ့နေ့လေ2နာရီခွဲခန့်မှာဆနောက်ထုတ်ဖို့သူတွေကဖန်စီခံရသူများအောင်ပြန်လည်လွှတ်ပြီးအတွက်ထိုင်းတပိတ်ဆင်နွှဲနေကြပြီဖြစ်တယ်လို့သိရှိရပါတယ်